တထဲကြော်ပုံစံကိုကြွားဝါချင်းမရှိပဲပညာသားပါပါထုတ်ပြလာတဲ့ဝမ်မောင်ရွှေကြီးအားလုံးပဲမင်္ဂလာပါဘောင်းမစ်နောင်ကနေကြိုဆိုလိုက်ပါတယ်ဝမ်မောင်ရွှေကြီးကမြန်မာနိုင်ငံရဲ့ထိတ်တန့်နာမည်ကြီးစီးပွားရေးလုပ်ငန်းရှင်တဦးနဲ့လက်ထပ်ခဲ့တာကတော့အားလုံးနဲ့သိကြမယ်လို့ထင်ပါတယ်ဝမ်မောင်ရွှေကြီးရဲ့ယောက်ျားဖြစ်သူဟာမြန်မာနိုင်ငံအတွင်းမှာလည်းစီးပွားရေးလုပ်ငန်းတွေအများကြီးပိုင်ဆိုင်ထားသလိုနိုင်ငံသားမှလည်းဒေါ်လာအများကြီးတန်တဲ့အိမ်ချမ်းမြေတွေကိုပိုင်ဆိုင်ထားပါတယ်သူမယောက်ျားရဲ့ပိုင်ဆိုင်မှုတွေဟာတန်းနဲ့ချီ၊ဂရေနဲ့ချီကိုရှိနေနိုင်ပါတယ်။ဒါကြောင့်မို့ဝင်းမောင်ရွှေကြီးကတော့ဒိတ်ဒိတ်ကျဲတထဲကတော်ကြီးဘဝကိုရောက်ရှိနေရသူပါ။ဒီအပိုင်းမှာတော့မင်းသမီးတချို့ဟာအိမ်အောင်ကြကံကောင်းပြီးတထဲကတော်ဖြစ်သွားချိန်မှာသူမတို့ရဲ့ပိုင်ဆိုင်မှုတွေကိုနှီးမျိုးမျိုးနဲ့ထုတ်ကြွားတာမျိုးတွေရှိလာခဲ့ပါတယ်။ဝင်းမောင်ရွှေကသူမရဲ့ချမ်းသာကြွယ်ဝမှုတွေကိုဘယ်တော့မှလူသိအောင်လုပ်ပြတာမျိုးလည်းမရှိခဲ့သလိုထုတ်ကြွားတာမျိုးလည်းမရှိခဲ့ပါဘူး။လူတိုင်းမကျင်းပနိုင်တဲ့ရေခဲတောင်မှာကျင်းပခဲ့တဲ့မင်္ဂလာပွဲကိုလည်းလူအများသိရင်မျက်စိနောက်မှာဆိုလို့တော်တော်တိတ်တိတ်သာကျင်းပခဲ့ပါတယ်။ရွှေနန်းဆန်ဘုံဘွားကိုရောက်သွားခဲ့ရတဲ့ဝမ်မောင်ရွှေကြီးကကြောဝချင်းနေစာသူမတက်နိုင်သမျှအလှူတန်းတွေကိုသာတောက်လျှောက်လုပ်နေတာဖြစ်ပါတယ်။အားလုံးကဝမ်မောင်ရွှေကြီးတောင်မင်္ဂလာဆောင်ပြီးရင်အမိုက်စာအလန်းစာဟန်နီမွန်ခီးစဉ်တွေထွက်ပြတော့မယ်လို့ထင်ထားကြပါတယ်။ဝမ်မောင်ရွှေကြီးနဲ့သူမရဲ့ခင်မောဖြစ်သူတို့ဟာဟန်နီမွန်းတော့မထွက်သေးပဲမင်္ဂလာဦးအလှူတွေနဲ့သာသူမတို့ရဲ့အိမ်အောင်တဲ့ဘဝကိုစတင်နေကြတာပါဒီနေ့မှလည်းမိဘမဲ့ကလေးတွေအတွက်လိုအပ်တာတွေကိုတွားရောက်လှူဒန်းခဲ့ပါတယ်ရွှေပြည်သားမြို့မှာရှိတဲ့မျိုးဆက်တဲ့လူငယ်ဖွံ့ဖြိုးရေးပရိတ်တာဂေယကုံအာဟာရလှူနဲ့မိဆက်တွေတွားရောက်လှူဒန်းပေးခဲ့ပါတယ်ကိကိကကလေးလေးတွေကိုအရန်ချစ်တတ်တဲ့အတွက်မကြာခဏတွားလှူလဲရှိပါတယ်ကလေးတွေကသူမလာတိုင်းမုတ်ရလာပေးပါဆိုပြီးမှတ်တတ်တာကြောင့်ကလေးတွေအကြိုက်ကြက်ကြောဟမ်ဘာဂါဒေါနတ်နဲ့မုတ်တွေအေးတွေကိုလည်းကျွေးမွေးလှူဒန်းခဲ့ပါတယ်။မိမမန်နာကြောင့်ကလေးတွေစားကြရမှာအဆင်မပြေတဲ့အတွက်မိဆက်ကိုလည်းပြင်ဆင်ပေးခဲ့ပြီးအခြားအသုံးဆောင်ပစ္စည်းအများကြီးကိုလည်းလှူဒန်းပေးခဲ့တာဖြစ်ပါတယ်။ကိကိကပစ္စည်းတွေလှူပေးဖို့ပဲဂေယာကိုတွားရောက်တာမျိုးမဟုတ်ဖ ೇನೆ မြစ်တာငတ်နေတဲ့ကလေးတွေကိုပျော်ရွှင်မှုတွေပေးခြင်းလို့ခဏခဏတွားတတ်တာဖြစ်ပါတယ်။ကလေးတွေနဲ့အတူတူအချင်းဖြုံပြီးနှွေးထွေးတဲ့မြစ်တာတလေးတွေခန်းစားကြရအောင်စကားတွေပြောပြလိုက်ကစားပြလိုက်နဲ့လည်းလှုပ်ပေးခဲ့ပါတယ်။ကလေးလေးတွေပြောတာမြင်ရရင်စိတ်ချမ်းသာနေရတာမို့ကိကိကတော့သူ့ရဲ့ကြွယ်ဝချမ်းသာမှုတွေချစ်ချင်းမြစ်တာတွေကိုမိဘမဲ့ကလေးလေးတွေအတွက်ပြုလုပ်ပေးတာဖြစ်ပါတယ်။ဒီလိုကုသိုလ်ယူပြီးထောက်ပံ့ပေးနေရတာကိုကိကိကရန်ကုန်ပျော်ရွှင်နေပါတယ်။ကိကိကတကယ်လိုအပ်နေတဲ့နေရာတွေကိုလည်းတောက်လျှောက်လှူဒန်းမဲ့အစီအစဉ်တွေရှိတယ်လို့လည်းသိရပါတယ်။သူမလှူခြင်းနဲ့အလှူမျိုးတွေကိုမကြမကြရအောင်အကောင့်ထဲပုံမှန်ဖြစ်ပါတယ်။ကိကိကသူမလှုပ်တဲ့ကုသိုလ်တွေကိုသူမကိုချစ်တဲ့သူတွေရောမုန်းတဲ့သူတွေရောအားလုံးအတွက်ထပ်တူရကြရအောင်ရည်မှန်းပြီးလှူတာပဲဖြစ်ပါတယ်။ကိကိတို့ကမင်္ဂလာဆောင်ပြပြချင်းမှလည်းအနုပညာလောကထဲမှာချိုးတက်တဲ့သူတွေခိုင်နှင်းဝေခေဟောင်းဘိုးဘရေးသားစားတဲ့နေရာတွေအတွက်တင်းထောင်ချေလှူတန်းတွေပြုလုပ်ခဲ့ပါသေးတယ်။ပရိသတ်ကြီးနေနဲ့ရောချမ်းသာကြွယ်ဝမှုတွေကိုကြွားဝခြင်းမရှိဘဲလိုအပ်တဲ့နေရာတွေမှာသာလှူဒန်းနေတတ်တဲ့ဝတ်မောင်ရွှေကြီးပေါ်အမြင်လေးတွေကိုပြောပြခဲ့ကြပါအောင်ရှင်အစွန်ဒီကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လုပ်ခဲ့ကြဖို့တောင်းဆိုလိုက်ပါရစေနေ့ရက်တိုင်းအတွက်ဘေးကင်းပျော်ရွှင်ပါစေရှင်